ไม่ได้บล็อกสองคนไม่ได้ต้องแลกข้ามต้องแลกข้ามข้ามข้ามพี่พร้อมมาเลย
เกมมากกว่าวันดูว่าใช่แม้ข้ามคนเดียวมันไอคนที่ข้ามนั่นแหละต้องมาบล็อกแค่คนเดียวที่นี่เนี่ยเขาเกิดมาเนาะอ่าช่วยมาเลยครับพี่ดูดูมีว่าพี่ไปดูไปดูพี่พี่อันนั้นก็มันถ้าไม่ใช่ถ้าอันนี้ไม่ได้เข้าข้างใครนะถ้าในเหลี่ยมอ่ะพี่คุยไว้ว่าแลกข้ามคนเดียวพี่ก็ไปบอสเขาไม่ได้อันเนี้ยเราต้องเราต้องคุยไว้เราต้องคุยไว้ก่อนเล่นอ่ะเกมมาดูว่ามาเนาะเฮ้ยโอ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 ้ยเราเนี่ยเป็นชิปเอาในบาร์เลยตรงนั้นเราอยู่แบบตรงนั้นเราเนี่ยยังหาเราละตรงนั้นเราหนูเย็ดเราบ่เย็ดเราเนี่ยเด็กเย็ดเราเย็ดเราเย็ดเราอยู่แบบกูอีกเนาะบาร์เลยครับพี่เจ้าจ้าไปสิเลยเออเอามาเลยมาดูโอมาเนาะตัวผู้อ่อนโอเคป่ะตัวผู้อ่อนอยู่ผู้เปียวๆตัวไว้ชื่อเซมไปก่อนเอียนบ่อ่ะสีแล้วห่อโดดาแกนี่มาเดินหาเน่เออไทดูตัวด้วย3 2บ่าเก้3 2บ่าไปจีรอชูเดเบรีเมียจีเลยชี้แล้วเดเบรีปอกก่อนเนาะจารย์อาม่าก็3 2ขึ้นไปเมียเจียนจองอ่ะเจียนจองมาเลยโอเคป่ะเนาะแล้วก็ใช้เมียเสียชื่อไม่ชื่อหรอกญาติเดเบรีไม่ชื่อหรอกเนาะถ้าขอถ้าขอไล่ถ้าขอไล่ถ้าขอไล่ดิถ้าขอไล่ถ้าขอไล่อาม่าก็ตุ๊ดาลูกตาไล่เบเบล่าเบเบล่าโบซังอ่ะนี่เนี่ยโหพุงอ่ะตะชาแต่จะสุญญ์เนี่ยบ้าหนูจ้าก็ไม่เนาะฮัลโหลโอเคเดี๋ยวมาเบเบเจ๋งมากเลยโอเคโอ้โหเบจีนี่เบสซีเนี่ยเบสสู้ได้กูสู้ได้ล่ะเนี่ย1,800ดิขึ้นนะโหมา1,800ไม่มีมายูล่ะไม่มาไม่สอกูยังโน่นนี่แล้วไม่เอาล่ะนะดองหรอกนี่อ่ะนะดองอยู่มั้ยดิบักอ่ะนะดองนี่ก็โดนเนี่ยนี่ดูดูโอ้เนี่ยดูออกมาลอมาลอยอลุดมาแล้วก็รอเอามาเดียวช่วยลูกก่อนโอเคบอดี้อยู่แท้อยู่มาเลเบลนี่ชื่อเนาะเลเบลยามเลยโอ้ยมาดิว่าจอนเราชื่อยี่แม่เนาะ
คุณยังกูเอามีเลยช่วยเตะช่วยจิ้มหลานจิ้มหลานคุณยังกูคุณยังกูมองแล้วไม่ใช่สีดีเลยกูว่าสีดีละวันนี้เราเล่นเราไม่สีดีเนาะไอ้ส่วนหน้าพอดีก็ดาวโคตรละพอดีเลยผมมาไก่เนาะมันมีเราเลยเข้าไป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 เบจีนี่หนีตัวเลยว่ะเนาะจิโน่เบจีนี่เอามาหนีว่ะเนาะอะไรเนี่ยเว้ยขนาดนี้น่าทาร่าเนาะเบจีนี่หนีว่ะเลยใช่ล่ะเดี๋ยวเพิ่มล่ะมันน่าท้องอยู่ดีกว่าซาบิกว่าโอเคดิฮะกว่าเราโมละเนี่ยว่าตรีว่าว่าจะมาจ่อเลยဒီကဒီရီဒူမော်လမြိုင်ကကြည့်အောင်ပြတ်တယ်ညီမကြီးဟမ်တထမော်လမြိုင်ကအဲ့မဲ့တက်တယ်ကိုကြီးဟမ်ရတထမဲမှာမဲဘယ်ဆွဲမဲ့လေးကိုနေဟိုကနော်ဟာဒီပါโอเคရပြီပေါ့တော့လေးလာပြီးသွားရတော့ဖြစ်နေတယ်ကိုကခေါ်တာခေါ်တာအဲ့ဒီနေ့ကလည်းပြီးသွားပြီရှာတော့ရှာလာပြီလိုင်းမော်ကျန်တယ်မော်လမြိုင်ကြီးมองเลยค่าจีเดชาจีเดชาไข่ไข่เอามาชิ้นไล่ลูกไข่มีอยู่มั้ยได้เลยเลยนี่มาเลยดีกว่าดีกว่าพี่เปลี่ยนไปล้อมหน้าลูกจ้ะล่ะค่าจีลูกค่าจีเยดีกว่าพี่เปลี่ยนไปลูกล้อมหน้าลูกล้อมหน้าลูกလုပ်ပြီဟဲ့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 ဟဲ
ဟုတ်ကဲ့ပါဘုရားအေးဒီလိုတူတာဘက်ကနေ2000ရပြီနော်ဒီလိုတူတာဘက်ကလာမော်လမြိုင်လာညီမကြီးအေးငုံးတော့ကွာရအောက်ဆုံးပြေးပါပြေးပါငုံးအမလေးတော့အမလေးပဲရှိတယ်ဗျာအဲ့လိုအောက်ကြီးပါတယ်မရတော့နော်လေလေဟေး
ီမှာပဲဓာတ်လျှောက်ပေးနေရတယ်ဗျာနော်ဒီတာဆိုရင်ခဏဆောင်ရေနော်ဆက်ဆက်ဆက်ဘွေရမ်းမယ်ဒီဘွေဟောက်ကိုတိုက်ရဲကျွန်တော်ကိုပြန်လာကြတယ်ဟဲ့ဒီအေးစေးအေးစေးဟေးမာရီနာဘီဘွေကိုဝေးသွားပြမရကျန်တော့ဟာကဲ7 3ပါမှတ်ကြပါဦးHello. Hey, Bika, oh my, 7-3 don't hit one. Hey, look, we're not here. We're setting. We're not going to go. So, I'll be doing that one. Okay. เกมอาเซมันตะนี้เนาะโหราบีโอ้ชัวมาเดเรราเดเจาะๆออมาเด้เอาเด้เนาะเอาเด้ดีกว่าเลยเนาะคือนี่จองแล้วด้วยเหงินตัวอยู่เฮ้ยเลยจะเสร็จเลยแล้วจองแล้วด้วยเหงินตัวနိုင်ကြီးနေကနိုင်ပါတဲ့ကြည့်ကောင်းမယ်မမလေးဟုတ်တယ်လို့မမကြီးကိုအောင်ကောင်းပါနဲ့ကဲ7-3ပါအမှတ်ကတော့ကဲဒါတော့ကျွန်တော်တိုင်းနိုင်ငံရဲ့3-3အပြည့်မှာတော့နံပါတ်1နေရာလူပွဲလို့တော့ပြောလို့ရတယ်ဗျာနော်လက်ရှိမော်လမြိုင်တော့ချန်ပီယံနံပါတ်1နေရာမှာရရှိထားပေမဲ့ပယူတရားနဲ့ဒီကားတို့ရဲ့တိုက်စစ်တွေမဆန်နိုင်လို့တဲ့ဆိုရနေရအောင်စင်းပေးရတော့မယ်အနေထားပါအဲ့3ပါကဲအောင်အောင်တော့10ရှိတယ်ဗျအောင်အောင်ကနော်ကဲအောင်အောင်တော့10ရှိ10ခုနဲ့ဟောလမ်းနိုင်6 95ရကျောင်းပထမပွဲပါလို့မှန်းခိုင်းတာနော်ဟုတ်ပါတယ်ကိုပမင်းကြီးကဲဒီပွဲတော့နိုင်ခဲ့မယ်ဆိုရင်တော့ကြောင်အော်တော့ကျွမမျိုးနိုင်ဘူးဖြစ်တော့မယ်ဗျာเนาะကျွန်တော်တို့ကြောင်မရှိရင်တော့ကျွမမျိုးမယ်เนาะကျွန်တော်တို့ဒီပွဲမှာတော့ကျွမမျိုးမမျိုးဆိုတာစောင့်ကြည့်အောင်မယ်ဗျာကျွမမျိုးနိုင်တော့ဒီဘက်မှာကြောင်အော်နေတော့ဟိုဘက်မှာကျွမမျိုးသေးဖြစ်နေတယ်အဲ့တပီးပါအာပြင်လေးစားပြီးတော့ရှောက်ပေါက်တာเนาะပါလေဟောကောင်းပါလေကြံကြောင်းရမဘွေးလေးဒုဒါရွေးလာတာပါတော့เนาะကြွပြူရင်းနေနေတယ်ဟုတ်တယ်ဒီကလေးဘေးမရှိတော့တဲ့တရားတော့ပြီးလိုက်ပါအောင်ကိုပကင်အေးနေနေကရင်လေးမာရီနာကိုအောင်ဟောပါမယ်ဟောလို့နေတယ်ဟုတ်တယ်လိုက်တိုင်းပဲလိုက်တိုင်းပဲအင်းပြေးသွားအင်းပြေးသွားကဲမကတော့8 3ပါเนาะ1 2 3 ဟာနေပါ ಬಿ No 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 ဟောပါလေ3 8ပါကဲယာနေပြီယာနေပြီဟောကဒါနေကဲမ3 8ပါเนาะအဘဒီကွက်ကြီးလင်္ကာပါ38ပါဒုဒါတော့ချပြလိုက်ပြီဟာကောင်းဆုံးပါကောင်းပြီဗျာကဲပြည့်နေပြီနော်ကျွန်တော်ဒီလေးဒုဒါတို့တွဲနေရတော့ပြည့်နေခဲ့ပြီဟာကောင်းပါဒီပါဟိုးတေးမီတို့မောင်မြိုင်ရောကိုအောင်စုသားတို့ရဲ့ချုပ်တွေကအလုံးမလုံးဖင်းနဲ့ကရင်လေးရဲ့ခွေးပါဝါအလုံးလုံးခင်းနေကြနော်မောင်မြိုင်ရောဖွင့်နေတွေ့ရင်တော့တော်ရင်ဆိုရင်ကြောင်ပြောက်တော့တယ်
ကြီးသားတကားဟုတ်ပြီပါဘယ်လိုလဲစိတ်ပြီဟုတ်တယ်ပြန်တော့ဒီဘွဲတုဒါတို့ပါပဲဟုတ်ကဲ့ပါဗျာမလေးလေးမာနေမလာပြီကိုအောင်ကဲတိုက်ဒူသွားကြတာဖြစ်တဲ့တော့ကိုအိတ်ပါတော့ကိုတော်တော်ဟုတ်တယ်ပြန်တော့ကျွန်တော်ပြန်တော့မပြောရအောင်ไฟดานะบอกกูดิโดกะมาบาโอเคจ้ะเนาะโอมาแม่บ่ปูได้สิเลยไดๆๆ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 
အပေါ်နေဟာလေဟုတ်ပြီနော်သိတာသိတာသိတာလားမဟုတ်ဘူးအေးအားလုံးဒီလိုမျိုးရှိပါတယ်နော်ကျွန်တော်တို့ကဆိုင်ပါပါနော်ဒူရာပြီရေလေးမာနေလာပြီတူတာပေါ်လိုက်တာဟာတော့ဘုံအဲ့ကျုံဆွဲပြပါကောင်းတော့ပါကျင်းလေးနေရာမှာကပ္ပလူဆိုရင်မော်လမြိုင်ကိုဆုတ်ပြတ်နေတယ်ကပ္ပလူနဲ့ရှုံးသားတယ်ကြည့်နော်ကျင်းလေးအပွဲဆုံးပြတ်ပါပဲဟုတ်တယ်ကြည့်နော်ကျင်းလေးပုံမှာပဲမူတည်နေပါတယ်ပွဲရတော့ဟောကျင်းလေးဒီမစားတဲ့တူတာတယ်ကြီးစားနေပါပြီကြည့်နော်ကြီးနေမကပါဘူးရွှေတွေပါစားနေနော်ခိုင်သွားပြီလားကိုကြီးတဲ့မခိုင်ရဲပါဘူးတဲ့ဒီပွဲတွေကတရေကားကြည့်ရတာเนาะကျွန်တော်အဲ့ဒါမခိုင်ရဲပါဘူးတဲ့ဘေးကနေလည်းကြည့်ပါမယ်လို့ဟောဒီကကနေဒီပါမာဒီဟာအဲ့ဒါဘာလို့ပါနေတော်ပါနေတော်ပါနာမှုပါဘယ်လိုယူပါ့မယ်ဘာယူကြတဲ့လို့ပဲယူခနေအောင်ဖြစ်ပြမယ်ကဲမှတော့အိတ်ဖိုးပါเนาะရအောင်စပိကြနော်အောင်စပိထိုးရပြီကိုကျွမာနေနှာနေကြံကြောင်းပေါ်ပါနေဟုတ်တယ်ဟုတ်တယ်ကဲထွေးနေစပိပါနော်ထိုးရပြီအော်မာနေနှာနေဘရော့လေးပေါ်မှာစုံနေပထမပွဲတည်းတူတာတော့နိုင်ထားနေပြန်နော်အမအနေကြီးကနေတိုက်နိုင်လာရပါတယ်ဒီပွဲကကျွန်တော်တို့ပထမပွဲရောဒီပွဲတော်တော်လေးကြီးသွားပြန်နော်ပထမပွဲမှာပိုပြီးကြီးနေပြန်ဒီပွဲကရှုံးနေမယ်ဆိုရင်တော့ကျွန်တော်တို့မော်လမြိုင်ကတော့နှခါနာနာမယ်ပြအမိအေးနှခါနာနာမယ်နော်နံပါတ်1ဆိုတော့နေရာကိုလည်းဖယ်ပေးရမယ်တပွဲရှုံးတဲ့အတွက်ဆွဲထားတဲ့ဘောစီတွေရဲ့ကြီးတွေလည်းရှုံးမယ်ဆိုတော့ပြောရမယ်ဆိုတော့မိအေးနှခါနာဖြစ်မယ်နော်ကျွန်တော်တို့အဲ့ဒါကြောင့်ဒီပွဲတော့အသေးတန်နဲ့ဂဲမှကြိုးစားနေကြတာပဲဖြစ်ပါတယ်လက်ရှိထိုင်းရောက်ရွှေမြမာတွေထဲမှာတိုင်းလောကရဲ့အထုထိတ်တို့ပြောဆိုရမယ်ကမော်လမြိုင်သုံးနံပါတ်1နေရာကိုကျွန်တော်တို့ခုံရှင်းရမှာဆိုတော့စောင့်ကြည့်ရမယ်ကိုအောင်မိသွားပြီးဒူတာဟာဒီထွက်သွားတဲ့ရှင်းလို့ကိုယ်တိုင်တင်ပြီးတော့တိုက်နေတာဟုတ်တယ်ဘုရားကဲမနိုင်ဖို့ပါကြံကြောင်းရော့နေတယ်ဟုတ်တယ်ဒီခရုနဲ့ဘဝဆိုတော့ရည်ရှိနေဣတာလာနေထူရာဘီကိုအောင်စားပြကိုကျွတ်မနိုင်နိုင်ကြံကြောင်းခွာပြီဟုတ်တယ်ဗျာတော့ခွဲကန်ထားတာအမှန်ကတော့ဖိုးနိုင်ပါနာပတ်တင်ကကိုပကင်ကိုပေးနေတယ်ကြားတယ်တော့ကြီးကောင်းလို့လောက်ပါလေတူတာတယ်ဟုတ်နေပါလားဟုတ်နေတယ်ဒီပွဲတွေကသူ90ကို90ဒီပါနောက်ဆုံးကြတော့ဆွဲဒီဆွဲနေတယ်နိုင်ကြပါမှာခုလောလောဆယ်တော့ကျွန်တော်တို့ပရမပွဲမှာကသူတို့ဘောစီကိုချန်တရာလို့တော့ဆွဲပေးတာပဲသူတို့ဘောစီတွေ3ရောင်းလောက်တော်တော်လေးချိန်တယ်နော်ကျွန်တော်တို့အထင်လာတယ်ခိုင်အောင်မတော်ကြီးကောင်းလာတယ်တဲ့ကြံကြောင်းဟုတ်တယ်ကိုရံကောင်အယောင်ထွက်နေပြီတဲ့ဟုတ်တယ်ကြာကိုရံကောင်တော့ဒီပွဲမှာရောပထမပွဲရောအယောင်ထွက်သွားတယ်ဟာဒုတာကောင်းပါနဲ့မိအေးနှစ်ခါပါနဲ့
မင်းရဲ့နှခါနာကဘာနဲ့မှမလဲခဏရေမနောက်ပါနဲ့ခဏရေနော်ဟောချတယ်နောက်ပါနေဒီလိုရအားပြီးနေပါလေဟုတ်ကဲ့ပါနော်ဘယ်ကြီးလဲမာတားပြီဟာကဲပေါ့ပါနော်ဘာမှမခိုးနိုင်ပါနော်ကျေပါပါအမေးအမေးရအမေးဘယ်ကြီးလာလားကဲအမတ်ခိုးနိုင်ပါလေနော်အဲ့ဒါခုနေရလို့တာပြောရောနေတော့ပြောတာသူ့ဘာလာသူဒိဋ္ဌံခုနေရလို့ပြောတယ်ဟိုအော်ကဲဘလော့ညီမေးသွားဖြစ်တယ်ပြောဟိုင်းဟိုင်းမာပြောလိုက်ပြီဘာမှမတူကြနေဘူးဆိုတော့ဆက်ဆိုင်လို့ဒီအပေါ်မှာရှိရတယ်ဟုတ်ဖိုင်ဟိုင်းမာကြတော့ကျွန်တော်တော်ဘာမှမဖြစ်နိုင်ဘူး။ဒီလေးအချိုရီပလင်းတွေပတ်တိုင်းတော့ခုထိမကုန်သေးဘူးလား။ဟုတ်တယ်လို့ဒီလေးမကုန်သေးဘူးနော်။ချိုရီပလင်းတွေဒီမှာမကုန်သေးပါဘူး။ဟုတ်တော့ဆိုတော့လေ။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 ဘယ်လိုလဲ။ဒီတော့နဲ့တူရင်လေးရှိရင်တော့ဘောဒီဖြစ်မှာသိကြပါပဲ။ဟုတ်ကဲ့ပါ။ကောင်းလာကရင်လေးဒီနေ့တော့ကရင်လေးရတယ်တကယ်ကိုမှကျွန်တော်တို့เนาะတစ်ဖက်သင်းတော့ရင်လေးစရာကောင်းလာအောင်ဘူးเนาะကျွန်တော်တို့ရှင်းအောင်နေမှန်နေခဲ့တာတွေ့ရတယ်ဗျသူတားဒီအတင်လေးကရင်လေးရအောင်ပါလေကိုကျွတ်မာနေထားပြီးတော့ရောဖိုက်ပါတန်းဖိုက်ပါသူတားဘလုံးကိုထိမှန်ပြီးတော့အချင်းလုံးဟာဆိုရင်တော့ဘုဘကွင်းရဲ့ဖိုက်အောက်ဖြားမှာထိမှန်ကြသွားခဲ့တာဖြစ်ပါတယ်နော်ကဲအမကတန်းဖိုက်ပါကနော်ကျွန်တော်တို့တန်းဖိုက်မှာကျွန်တော်တို့ဘုဘကြံချောင်းရဲ့လှမ်းရိုက်တဲ့ကံကြက်တွေကိုဒီဘသူတားဘလုံးထောက်ထားခဲ့တာဖြစ်ပါတယ်နော်သူတားချင်းခက်ပြီးကောမန့်ဘလူရေးနေတာလေတဲ့ညီလေးအဲ့ဒါကအောက်ဟိုတူတာပါနော်နာမည်တူလို့ပါနော်နာမည်လူမရှားဆိုလို့ပေါ့တချို့ဆိုကြည့်လေကိုဟိုအောင်ရင်းလေးနဲ့ကိုပကင်ဆိုရင်တော့မှတချို့ကကျုပ်တူတယ်တွေပါလေပြောကြတာပါနော်အဲ့ဒါကြောင့်သူတာဆိုတာလည်းနာမည်လူမရှားပါဘူးဟုတ်ပါလေအဲ့ဒီသူတာကိုချင်းရမှာရှင်သူတာဒီသူတာချင်းခက်တဲ့သူတာပါနော်ဟုတ်ပါလေကနော်သူတာရဲ့တက်ချင်းရတယ်တကယ်ကိုမပြည့်ရင်းနေပါဘူးကနော်ဟုတ်ပြီအေးလို့ပြင်လေးဘိုးထားမယ်ကိုကျော်မနေထားပြီကျန်ချောင်းဟာပြင်လေးပြင်လေးတော့လောလောနဲ့ခေါင်းကိုပဲဦးစားပေးပြီးစင်နေခဲ့တာတွေ့ရတယ်ဗျာဘကင်းကအောင်မဲလေးမှာဟုတ်တယ်ဟုတ်ပါတယ်ဒီလိုနိုင်နေတူတယ်ဆိုရတော့ဟုတ်ကဲ့ပါကဲမကတော့စစ်တမ်းမှာကဲစစ်တမ်းမှာကျွန်တော်တို့အချစ်ကိုလွမ်းနေပြီကနော်ဘုကင်ကအောင်ရင်းလေးနဲ့မတူဘူးတဲ့မင်းရတာနဲ့တူတာလေလောက်ပါနဲ့လို့ဖြစ်ရတယ်ဘာပဲမရဲအိတ်ငယ်ဘုရားဟုတ်ပါရဲ့ဒီတားစားပြီးပိတ်ထားရမပိတ်ဘူးပြမပေါ့လို့မထူးတာပါနော်ဒီတားစားပြီးဘယ်နောက်ကဘယ်နောက်ကကျောင်းသားဝနာတို့ကိုတုံးတုံးသုံးပါဟုတ်မယ်ကြည့်ကျွန်တော်လည်းသိတယ်ဘူးမခဲရသေးဘူးတိုင်းအောင်ပြန်ဟုတ်ကဲ့ပြန်ဒီဒီတားနဲ့အခက်ကြီးပဲလေးပါစားတယ်ဟုတ်ကဲ့ဘယ်တော့ဆက်မိသွားဆုံးကဲမကတော့ဆေးဘီတမ်းပါဟာဆေးဘီတမ်းဟိုမှာလေပဲရှိတယ်ဗျာနော်မြေမနာယူရတဲ့ညီကိုတွေရှိစက်တော်တာပါနော်ဆေးဘီတမ်းကိုမော်လမြိုင်ကကျေးရှိတယ်ဗျာဆေးဘီတမ်းမော်လမြိုင်ကျေးရှိပါပြီလေနော်
来个呀，不打。来前面。เกมอยู่ได้อยู่ได้ญีโกเลยซาบิยามาอยู่เลยเนาะซาบิยามาอยู่เลยขนาดนี้เนาะเองก็อยู่ให้ซาบิยามาอยู่เลยขนาดนี้เนาะจั่วมาในบาร์นี่เจ๊จ้องเอามาเด้อเออโคดอดอยู่บ่ล่ะเดเบอยู่บ่ล่ะแกไม่อยู่ได้อยู่ได้เปียไม่อยู่ได้อยู่เด้อเนาะเอ้ยอายบ่ไม่อยู่ได้อยู่เด้อเนาะจังเลยไม่อยู่ได้เด้อญาติมาอีกมาเลยตู้จ้าเนาะจ้างเซมิมาเฮ้ยเฮ้ยไม่อยู่ได้อยู่เด้อตู้ตามาอยู่ไม่อยู่เลยชื่อเลยยะเอ้ยยะไปเลยอยู่ได้ดิအလဲပါဆေးပါမှာနော်အလဲပါဆေးပါမှာအလဲပါဆေးပါမှာနော်အေးအေးတူတာ18ပေးနေပြီကြာနော်လဲပါဆေးပါမှာတူတာတို့စားပြီဟုတ်တယ်ဟေးစောက်စောက်ဒီကောင်ကလဲပါဆေးပါမှာနော်ဟောအော်ဟဲ့လိုက်ကြည့်ပါမင်းလေးဆုံးပါเออเลยไล่ให้มาดูหน่อยโอ้นี่ไงนี่ไงเดี๋ยวจ้าวมองนี่เดี๋ยวเดี๋ยวๆไปไล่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 ဟုတ်ရပြီအော်တလုံးတော့ကြည်ရပြီမာနေပြီသူတာအဲမန်ဆေးမှာပါပဲအဲမန်ဆေးမှာပါအဲမန်ဆေးမှာလေဘုမကညံ့ညံ့မပေါ်လာပြန်ပြီတော့ဟုတ်လာတယ်မကြည့်သေးဘူးကြီးဟောပါလေကြံကြောင်โอเคเจอบารีครับครับเลยโหราบีนี่ตุ๊ดได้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 นี่นี่โอเคတော်ရရဒူတာတို့သုံးချန်ပီယံဖြစ်တော့မှာနော်ဟဲ့ဟဲ့လက်ရှိကတော့ခိုင်းရောက်ရွှေမြိုင်မာတွေထဲမှာဒီပွဲမှာအနိုင်ရရှိနေတဲ့တော့ဘူရန်ကုံအစီအ3 3ဖိုင်းနိုင်မှာတော့ချန်ပီယံနေရာကိုရရှိသွားမှာပဲဖြစ်ပါတယ်ရအောင်ပါလေကဲကိုအောင်စားပြီကြနော်ဘူရာဘီမာရီရာဘီကျန်ကြောင်းပေါင်းပါလား7 11 7 11ပြင်မှာကတော့7 11ပါနော်ကဲမှာကတော့7 11ပါပါနော်ပွဲစုတာလို့နိုင်ပါတယ်ဗျာ။ရ
ချန်ပီယံနေရာကိုလို့ရှင်ပါတော့ဒီမကြီးကိုရဲ့နေရာမှာပဲလို့ရှင်ပါတယ်ပြည့်စီလို့နော်ဒီမှာရင်ဝင်ရင်ဝင်တဲ့နေရာတော့မှနေရာတွေက၄နေရာလောက်ရှိတယ်နော်ဘယ်နေရာကိုလိုချင်တာလဲမသိဘူးနော်ကျွန်တော်မောင်ပကင်ကတော့ဒီမှာရင်ဝင်တဲ့နေရာကိုနေရမယ်ဆိုကျွန်တော်အသေးနှလုံးမှာအခန်း၄ခန်းရှိတဲ့ခန်းတွေကျွန်တော်သွေးလွတ်ခန်းမှာပဲနေမှာပါနော်ဘာဖြစ်လို့လဲဒီမှာရဲ့ခန္ဓာကိုယ်တခြားမှာစီးစင်းနေတဲ့သွေးတွေတော့ဒီကိုပကင်ရဲ့အချစ်တွေစီးမျောစေခြင်းလို့ပါနော်ကောင်းတုံတုဒ္ဒတုံမြလောက်လာဖြစ်တော့ဖြစ်လာနိုင်လောက်ပါတယ်เนาะအဲ့ဒီပွဲလေးလက်ရှိကတော့ကျွန်တော်မော်လမြိုင်နံပါတ်1မော်လမြိုင်ဟိုတောင်မှတုဒ္ဒတော့ဖြုတ်နေပြီဟောမာတဲ့ကြံကြောင်ရောင်ရမ်းပြီးရှေ့တော့ပြေးတက်မသွားတော့ဗျကြံကြောင်ရဲ့ကံချက်ကတော့စံထောင်းပြီးတောင်းအောင်လေအနေနဲ့ဖြစ်သွားတယ်မမအတန်ကတဲ့အားမရဘူးတဲ့အားပေးကြမ်းတယ်မမအတန်ကြားပြရစီမဝနိုင်တော့ဘူးလို့မမကြီးနေစဉ်ရက်ဆက်ကြည့်တော့ကျွန်တော်လေချောင်းနေလဲနားနေပြီ။ဝင်လေးမာနေနာပြီသူတာ။ဟယ်လိုပါလေပါလေကြာဆွေလေးမှာနော်။ညမြခန်းမှာပဲနေချင်တယ်။တော်ဆိုးနေပြီ။အလဲဘဟုမှာပဲနေချင်တယ်။ကေတီဗန်တောက်ပြီကတော့မနောက်ပါနဲ့။လိုင်းသာသုံးကိုရံကုန်သုံးဖြစ်လောက်လာတယ်။ဖြစ်ဖို့များတယ်ဗျာနော်။ကောင်မလေးရဲ့အလဲဘိုင်းမှာပဲနေချင်ပါလေ။ပေါ်မလေးရဲ့လေပိုင်းမှာနေနေတော့ကျွန်တော်တို့ညီကုန်မယ်ထိကုန်မယ်နော်ဆက်ကြရင်ထွေးလိုက်ဟုတ်ကဲ့တော့ဆိုးနေမနေထားပြီပေါ်မလေးကြံကြောက်ဘုရင်အပြောရတယ်ချက်စင်ကြီးဟုတ်တယ်ဟုတ်တယ်လေကျွန်တော်တို့သူတေသနာတွေရှိတယ်လေနှလုံးသားမှာကအခန်း၄ခန်းနဲ့ဒီဆောက်ထားတာဖြစ်လို့ကျွန်တော်ကသွေးလွတ်ခန်းမှာပဲနေကြတယ်နော်ကဲမနေနာပြီပြင်လေးတူတာဒါပဲဟုတ်တယ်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 ကိုရှေရေးလဲပါဆဲပါမလားကဲလဲပါဆဲပါမှာပဲဒါရင်ဖြစ်နေတောင်းဝင်ယူတတ်တော့ဉာဏ်အောင်ကိုရှေကြီးပဲဖြစ်ပါတယ်ကိုရှေရေးပြိတ္တတွေကိုနှုတ်ဆက်လိုက်ပါဦးအဲ့လေတော့ကိုရှေကြီးပဲဖြစ်တယ်ဗျာနော်အမကတော့အလေးမန်း7ပါနော်ကျော်တော့ကျော်တော့ဘာလို့ကိုကြီးတဲ့ဆေးရလာတယ်ဆေးရကုန်ပြီတဲ့လို့ကိုပကင်စော်ပနေအောင်လောက်ချွေခဲ့ပြီးပြီလေတဲ့အဲ့ဒီတော့ပြီးနေတယ်တဲ့အတိုးစိတ်မပိုင်တော့ဆက်ကုန်နေအောင်လောက်ရှိပါမယ်နော်အဲ့ဒါကြောင့်လင်းနေရတာတော့ဆိုးနေပြီတဲ့လာတိုင်းစီးစင်းနေလို့လားကိုပကေနဲ့နောက်ရဘူးလေကိုရံကိုကိုရံကိုအင်ဂျီလေးတောင်းပေးပါတောင်းတော့တောင်းပေးနေကြံအောင်မလားမသိဘူးနော်ဟောပါဟောပါဆံရောင်းကဘယ်လိုမျိုးခတ်တော့ပိန်သေးသေးလေးပေါ့ခိုင်းကလာမလို့အာစားပြီးတော့ဝါလာလာဟုတ်ကဲ့လားဘလာကလွတ်တယ်ကိုလာနောက်ပါနေသူဒါချုပ်ထိုးရပြီအနာဆင်းလေးဟာဒီနေ့ဝင်းစင်သွားပြီဆင်းမင်းလေးပါပါပဲအသွေးသားတွေကနေချစ်တဲ့အချစ်မျိုးကိုလိုချင်တာလို့ဆိုလိုတာပါတရားရတယ်မသေးပါနဲ့နော်အကိုတို့ရဲ့အတွေးခေါ်တွေကအစွန်းရောက်နေတယ်တဲ့ဒီဘက်ကိုလည်းပြန်တိုးခဲ့အောင်နော်တောင်စွန်းမှာမြောင်စွန်းမှာမရကောင်းဘူးလို့အန်ဒီရီများတယ်ကိုင်းရဲ့စာပြ7 11မှာနော်ဝေါ်မနေနေတာပြီပါဘရိုဟဲ့တဲ့သူတာမလေးရှားကိုလဲမယ်ဆိုလဲပုံမြင်ကြီးတယ်အဲ့ဒီကိုမနေတော့တန်းနေပြန်သွားပြီးသေးပဲအေးအာယူမကျွန်တော်လာတော့လာချင်းပါတယ်လာပြအောင်လဲလာအောင်ပါပါမလေးကိုလဲနော်ကိုကျော်မနေနာပြီကြံကြောင်းဟာကောင်းပါတယ်ဗျာပုံမှန်တိုင်းချိုးကန်အဲ့ဒီလုံးကကရင်လေးစီမှာမိဖို့များတယ်ဗျာနော်ဒီလုံးကကျွန်တော်တို့ကြံကြောင်းပါပါနဲ့နဲ့ပဲခွဲကန်သွားတာဖြစ်ပါတယ်သူတို့အရန်ကောင်းနေတယ်ဟုတ်တယ်ဗျာကိုကြွက်နေရမှာကိုပကင်ဝင်ရမယ်တဲ့မလုံးနဲ့တော့ကလားကြီးရှိတဲ့ကစုံကင်းတွေကအပေါင်ဆုံးဖြစ်ကုန်နေတယ်နော်
ပါနဲ့လို့ကိုပကင်ဝင်ခန့်ကတော့เนาะကျွန်တော်တို့ကိုပကင်ဝင်ခန့်ရှိတဲ့သုံးလေးတွေအပေါင်ဆုံးနေမယ်လို့ညောင်တုံးတို့မှာတော့ရှုံးနေတဲ့ပွဲတွေကိုသတိရရင်နဲ့ဟေယာဝဒီမှာမဖြေးသားပြီဆိုတော့ဇလန်းတော်ရရမလို့ဖြစ်နေပြီเนาะကြောင်ကြောင်ပုံစံမင်းထိုးထားပြီအော်မနေမိလာပြီဒူတာပိုက်တိုးသွားတာဖြစ်ခဲ့တဲ့တော့အိတ်တွဲပါအိတ်လဲပါမှာ sorry เนาะအိတ်အလဲပါမှာပြောတော့ပြောတော့ဟုတ်ကဲ့ဟောမမဲ့တော့လားဒူတာတော့တစ်ဆင်ရှိရှိပါเนาะဒူတာကြောမီးဘူးလောင်ထားတာလားဒီလေးတက်တူးထိုးထားတာအပြီးမတက်သေးတာပါเนาะဒီပွဲတွေနိုင်မှအပြီးတက်ကဲကျန်ကျော်စာပြီးတက်ပေါက်တာဖြစ်တဲ့တော့နိုင်အလဲပါမှာကဲยิงคงเนี่ยตีนโบหลาเราเปลี่ยนยောက်ชื่อลาเปลี่ยนมีป่ะเนาะกูบกินตุฎะอิญีตองไปป่ะโอเคเปียวไปมามั้ยตองไปป่ะมั้ยเนาะคุยเงินบักกูโทยินอำแม่ย่าได้ชินยาเด้โอเคป่ะเปียเนาะเกอำแม่ก็တော့นายเลบมาสิอ่ะสิอ่ะ6ရက်နေ့ကြာရင်လည်းကိုကြီးတဲ့ဘိုးဖန်းရအောင်မှာရဲ့မလားတဲ့ဟုတ်တယ်ငယ်ကောင်ကြီး6ရက်နေ့ပွဲကအခုဘိုးဖန်းပေးအောင်မယ်နော်ရေပေးအတွက်ဘောလုံးပွဲတွေအေးလို့ဘိုးဖန်းမယ်လို့ဘိုးဖန်းမယ်ကွီးမျိုး FC ပါမှာမို့လားပထမပွဲကတူတားလို့နိုင်ထားတယ်ဗျကဲကျန်ကျော်ရဲ့ရေးထိုးတဲ့စာပြစ်တရားတော့ပိုက်တိုးသွားခဲ့တာဖြစ်တဲ့တော့အလဲမနိုင်ပါခိုင်းနေနေလဲတေးပြလောလောဆယ်မဖြစ်သေးလို့ပါနော်ခွေးငယ်ဘက်ကိုထိုးပါလို့ဟိုလေသူတို့လည်းအကောင်းဆုံးတော့ရှာထိုးနေပါတယ်เนาะကျွန်တော်ကောင်းပါနဲ့မတင်ထားပြီသူလည်းအကောင်းဆုံးဖြစ်အောင်တော့ရှာထိုးနေပါတယ်เนาะကျွန်တော်တို့အမတ်တမတ်ကိုရှာထိုးရတာလဲကျွန်တော်တို့တာယိုးမှာကစုံရွက်ခူရတာတော့မလွယ်ဘူးပေါ့ဗျာတင်နေပြောင်းပြောင်းထိုးအောင်တဲ့ဟုတ်တယ်ဗျာစာပေကတော့အပြောင်းအလဲနဲ့ခေါင်းကွဲအောင်ထိုးနေကြပါတယ်။ဟုတ်ကဲ့ပြောပါ။ဟုတ်ကဲ့ရှိတယ်ရှိမယ်။ဆယ်ရှစ်ပေးသေးတာ။ဆယ်ရှစ်ပေးတာ။ပေးတယ်။ Okay with me ရပြီနော်။ကျွန်တော်မလို့နဲ့ကျွန်တော်မပြရမယ်ရှိတော့မယ်။ဟုတ်ကဲ့။ကလာတတိယတတိယ။ကဲ။ပြရမယ်ရှိတော့မကြလား။ဒီလေးမကိုတော့ကြလား။အေး我請大黎。誒,我來來來,你誰是要比到奧基的場要你哦。誒,我請你。哦。大黎。對來去抓去吧。喂,你搞哪玩的?我搞。快。ဟုတ်ကဲ့ဟုတ်ကဲ့ဒီကောင်းတယ်ဒီကောင်းတယ်ဒီအဲ့လိုတင်ကားတော့ပို့လို့ရတယ်အဲ့ဒီဟုတ်တယ်ဒီကောင်းတော့မဟုတ်ဘူးအဲ့လိုတင်ကားကတော့ပို့လို့ရတယ်များနဲ့ကိုရက်ကိုကဲမှတ်တော့တွေ့နိုင်ဆိုတဲ့အမှတ်ကတော့ရရှိသွားခဲ့ပြီဗျတရားယူပါလေခင်ရင်လေးတော့ဒီနေ့စားမဲ့ဘယ်လိုက်နေအောင်နော်ကျန်ကြောင်းရဲ့ဘယ်လိုက်နဲ့မှတိုင်ကိုထိသွားတယ်ဟုတ်ပါပါဟုတ်ပါဟုတ်ပါဟုတ်ကဲမှနိုင်တွေးပါကိုဘကင်ရေကျွန်တော်ကြည့်ရလိုက်ပါကိုရန်ကုန်နိုင်သွားပြီတယ်အော်ဟုတ်ကဲ့ပါပါနဲ့ဆက်ပါတယ်ဟုတ်ပါလေဘုရားရှင်တော်ကြီးဆန်းတော့ဒေါ်ကြည်တန်းနဲ့တွေ့တာမဆန်းပါဘူးဟုတ်တယ်တော့ဒေါ်ကြည်တန်းကိုဖြော်ဤတန်းမှာခဏခေါ်သွားလိုက်တာအလဲလုံးပြီးတော့တော့မေဂျုံခဲ့တာတွေလည်းမှတ်မိပါလေတဲ့ဆင်းဘူးရပါပြီမတည်ထားပြီဟိုးကိုအောင်ခြေတို့ပြီးဆန်းတဲ့လုံးလွင်ဆင်းသွားခဲ့တယ်တော့တို့တို့ဟောတကယ်ပေးပါလားတကယ်ပေးတကယ်ဖမ်းပါလို့သဘောနဲ့နိုင်တွဲပါအမှောက်ကဘောတကယ်ပေးတကယ်ဖမ်းပါသဘောနဲ့လို့ပြောလို့ကဲဒုံလုံးလုံးတူတရတယ်ဟုတ်ကဲ့ပါနော်ကိုကြိုင်းနေတဲ့ကစားသမားကို
ရိုးရှင်းစွာအားပေးလို့ရပါတယ်။ဘယင်လေးမာတင်ဘေဘီတူတာဝေးသွားခဲ့တာတော့ကြော်ကဲအမတော့တန်းတွဲပါတန်းတွဲမှာလမ်းလွဲတဲ့လမ်းတွေရှောက်ခဲ့မယ်ဆိုရင်တော့ပန်းခင်းတဲ့လမ်းတော့ရှောက်နိုင်မှာမဟုတ်ဘူးကြာတော့ကျွန်တော်တို့စူခင်းသောလမ်းဝယ်ဖြတ်ရှောက်ရမယ်။ရှော့တွဲရင်တော့ရောတွဲခံရမယ်ကြာတော့ကျွန်တော်တို့အနေထားမွေးနေဖားဘလို့ပုံစံဖြစ်မယ်ဆိုတာတော့ပွဲပြီးမှပဲသိရမှာဖြစ်ပါတယ်။လက်ရှိကိုရံကုန်တင်းရတော့ဒီပွဲကိုနိုင်မှပဲချန်ပီယံဆိုတဲ့နံပါတ်1နေရာကိုရရှိမှာဖြစ်တယ်။တကယ်လို့သူတို့ပွဲကိုတပွဲဆိုရင်တော့ကျွန်တော်တို့ချန်ပီယံနေရာတော့ဒါမော်လမြိုင်ပဲရရှိနေဦးမှာဖြစ်ပါတယ်။ကဲကိုရံကတော့ယူပြီးတော့ပြန်နံပါတ်1နေရာကိုကဲစာပေးပို့ထားပြီ။ဘယင်လေးမာတင်ဘေဘီတူတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ကဲဘဟေတိလိုဖြင်းညိမယ်ကိုရံကတော့လက်ညိုးထောင်ပြီးတော့ဒီပွဲပြီးမှတော့ဘဟေတိလိုဖြင်းညိမယ်တဲ့ဗျာနော်ကျွန်တော်ကဲတွဲတက်မှာခက်တင်ရအောင်နောက်ပွဲဒီတပွဲကကျွန်တော်စူပန်ကွင်းမှာလည်းနှစ်ပွဲဖြစ်ပါတယ်နော်ဘောင်းပါနဲ့ကျန်ကြောင်စကူ90အရွယ်ကောင်မလေးရှိလာပါတယ်ချစ်ပြီးသွားတယ်တင်းမောချစ်လာတယ်ဒါမှမဟုတ်ဘွာဘာလဲတို့နှစ်ဖျားချစ်တာကျောင်းသားတို့မတွေ့ပါလားကျောင်းသားတို့မလာပါဘူးနော်ကဲမလို့တန်းတွဲမှာလွမ်းခွဲရမယ့်တူတူတွေဖြစ်မယ်စောင့်ကြည့်ရမယ်နော်ကျောင်းသားတို့မလာပါဘူးပြန်နော်ဒုဒ38ပါတယ်ဟုတ်ကဲ့ပါဗျာအေးဒီစာပေကတော့ပိုက်ဒိုးတော့ဖြစ်နေတယ်ကွာကြောင်ပြောင်းရင်ရှာထားပါဟိုဘကကြွယ်မြူးလာမယ်နော်ဟိုထားပြီဘောင်းမလေးကျန်ကြောင်ကဲဟိုဘက်ကကိုကျွတ်ကတော့နေအတက်မှာရေကတ်ဆင်းရင်းပဲဒီဘက်ကသူတဆိုတဲ့တယူတရကြောင်ဘာကြီးရဲ့ပါဇက်သေးတော့ပရမဘွဲကတော့ဝင်ရောက်ခဲ့ရတယ်ဗျာเนาะကျွန်တော်တို့ဒုတိယဘွဲစဉ်ကတော့ပရိသတ်တွေအမြဲအမြင်နေတဲ့အချိန်ပဲနှစ်ဖက်သင်းသမားတွေတော့ဆက်လက်ပြီးစ조사နေတာတွေ့ရတယ်ဗျာเนาะဒီပွဲစဉ်တွေကိုအမြဲမြင်နေတယ်ဆိုတော့ကျွန်တော်ရဲ့ပေးလေးကိုလည်း like and share လေးလုပ်ပြီးတော့ follow လေးလုပ်ထားပေးကြပါဗျာနော်ကဲထွေးငယ်စပစ်ပါတန်းတွဲပါကိုဘကြီးအရင်အိမ်တော်နဲ့ပဲလာတယ်ကဲထွေးငယ်ဖြုတ်ချင်းတော့ကိုအောင်ဒီမှာတလုံးပေါက်သွားတာဖြစ်တဲ့အတွက်အလဲပါတွဲဗျာနော်ကျွန်တော်ဘာမှမဆိုဖြစ်သွားနိုင်ပါလေကဲအလဲပါတွဲပါရင်ခုံနေရာတင်းပိုလာဆိုတဲ့ချိန်တော့ရောက်ရှိလာကြမာတီဘေဘီတူတာမိမ9ရောက်နေတယ်လောက်ပါနဲ့လို့ပြောနေကိုဘကင်မဟုတ်ပါဘူးလို့ပြည်စမမြောက်အိမ်တော်နဲ့ပါတော့နော်ကိုကျွတ်မာနေမေးပြီကျန်ချောင်းကဲနေအောင်ချင်ဖက်သွားတာဖြစ်တော့လွတ်စင်သွားခဲ့တယ်11တွဲပါဟုတ်တယ်ဗျာနော်ပေါ်ရခံပါပဲဟုတ်တယ်ဗျာကိုမကြီးစကိုင်းစရဲတွေ့ဘူးတော့ဟုတ်ကဲ့ကျွန်တော်မန်လေးဝင်ပြန်ပေးလိုက်မယ်နော်အဲ့မှာဝင်လာအပ်လိုက်ပါဟောဟောဟောဟာဘရိုလေးဟာဘရိုလေးဟာလေးဟာလေးတက်မယ်အမတ်တက်သွားတယ်တွေ့တယ်မယ်နော်အမတွေ့အလေးပါဒုဒါဖာဘေထိုးရပြီကိုကျွတ်မာနေမရပြီ
ရဲကြောင်ကောင်းပါနဲ့ကြီးမစားတဲ့သူတပါဟုတ်ကဲ့ပါအေးတို့တဝဲသားကြီးကိုကကြေးတယ်မကဘူးတို့မွေးတွေပါနော်ရွှေတွေပါစားတော့မယ်တို့ဟိုင်းဟိုင်းဟိုင်းဘူးလေခင်မြင်လို့ပါညာလေးရဲ့ခင်တော့တော့ပြီးရဲ့အဲ့လိုဖြစ်နေကြံကြောင်းတလိုင်းနဲ့ပဲထိုးနေတယ်တဲ့ဟုတ်တယ်ဗျရေရှည်မှာဖိုက်တာပြိုအောင်လို့ဒါပိုက်ဖိုက်တာကိုအောက်ပိုင်းနေဖြိုးနေတဲ့သဘောပါစတဲ့ကနော်ကျွန်တော်ကဲလဲပါတွဲပါဘင်းနေစဖြစ်ပါနော်ဘိုးရပြီကိုအောင်တလုံးထုတ်ပေးတာလေအရင်လေးเออโซมานี่คุยในบักกูคุยกันโนโนโนอาจารย์อาจารย์โนโนโนอันตายอยู่มั้ยอ่ะโนโอเคเนเน่นี่อญิงบัวเปลี่ยนขึ้นนี่แหละเนาะเอ้ยนี่เจอป่ะเอ้อำมาก็ต้วยเลยมั้ยนี่อำมาจี้ไปแล้วมาเราไม่อยากละกัวตุ๊ดดาโดมาก็อยู่รู้อย่างเดียวแม้ไม่อยู่แล้วกัวอำมาตุ๋ยเราอยู่แล้วเด้อโอเคโอเคแกมาต้วยอเลบ้ามาเอออยู่มาอำมาก็ตุ๊ดารัวตานี่บาเลยเนาะปฐมไปตุ๊ดารัวไหนท้าบาเลยกูจั่วมาในนาบีเชียงจองกูออกพี่บัวพี่กูจั่วเชียงจองเปียจ่าได้กูจั่วมาในพี่ဟုတ်လေပါဟုတ်လေပါမာအဘိနေကူပကင်းနဲ့ကျေးဇူးပါနေမွေးလိုက်လိုက်တော့ပြန်ကြည့်ပေါင်းလို့ကဲကျွန်တော်တို့အလော်လဲလို့မင်းလည်းညီနေအမကြည့်လာကဲကျွန်တော်တို့ကြောင်အိုရင်ကြွက်မလေးလူအိုရင်ကြောင်ခွေးမလေးဆိုတဲ့စာသူရှိတယ်လို့လက်ရှိနေတာမှာတော့လက်ရှိဒီဘက်ကကျွန်တော်တို့ကိုအောင်ဆိုတဲ့ကြောင်ကြောင်ငယ်လေးနဲ့ကျွန်တော်တူတဆိုတဲ့ကြောင်ဘားလေးတွေကတော့ဟိုဘက်ကကိုကြွက်ကိုစားဖို့ချောင်းနေကြပြီ။ကောင်းပါပြီ၊ပြီးသွားပြန်ပြီ။ဟာတူတာ။ဘာဒီကောင်သွားလို့လား။ကဲ။ဒီနေ့ကိုရောင်းလို့။တေးပြိုလေးပြိုပြီးတော့ဟုတ်တယ်။ပွိုင်းဆိုတဲ့မကူတော့ဘိုးရံတော်အကြီးအကဲပြောယူဆောင်သွားခဲ့ပြီဗျာပွဲကြီးကကိုမကင်းဟုတ်ပါရဲ့စာရင်အားတယ်တောက်ရှာကြီးကျဲကိုရံတော်တော့မနက်ဖက်အလုံနာပြီးဒီတစ်ပတ်တွေကိုပြူစုမယ်ယူရမယ်တယ်ဗျာနော်ကျွန်တော်တို့ဒီတီဗီမာဆက်တွေဖွင့်နေပြီဟုတ်တယ်ဗျာနော်ကျွန်တော်တို့ဒီစီရံတော်ကကြောက်နော်ကဲကောင်ကောင်ကြောက်ပါကဲကိုအောင်စားပြီး point ဆိုတဲ့ဇလုံးသီးတော့ခဏန်းတော့ကိုရန်ကောင် FC ကပိုင်ဆိုင်သွားခဲ့ပြီဗျာဟောဟိုက်တို့သွားခဲ့ပြီနံပါတ်1ရင်းလိုက်တာဟုတ်တယ်ဒီဘွဲကကိုဒီလုံးကကျွန်တော်ကိုအောင်ရေးပြီးတော့ထိုးလိုက်တာဗျာနော်ဒီဘွဲမဟုတ်ဘူးဒီနှစ်ဘွဲကကျွန်တော်တို့စူပါမူလီမှာဖက်ဆော့ပေးရမှာပါသူနှစ်ဘွဲကဆင်းမင်းအခွက်နဲ့မိုက်တယ်ဒူဒါดูดาซอกแป๊บเปียงนี่โอเคเดี๋ยวดูดาออกมาพอดีกันพี่แล้วควายสุดแล้วมากูอยู่ส่งตัวเนี่ยเกถ้วยเงี้ยปี้ตวยแล้วซาบิดิลาพี่เนี่ยปี้ตวยเนี่ยกะยินเลยมาดินไปดาพี่ตู่กาไปโดนကိုဘကင်းဒီအတင်းသွားလာတာတူတာရဲ့ဘကင်းရတယ်အဲ့တော့မေးကြီးမှရမယ်လို့ဟောပါတယ်လို့တူတာရဲ့ဘကင်းကဘသူဒီအတင်းလာတော့တူတာရောက်တူတာဘကင်းကဘသူဒီအတင်းလာတော့ ਨੇ ကိုဘကင်းညားဝင်လာဟောတူတာကတော့မြုံစီကြီးလုံနေပါတယ်မြုံမီးတဲ့ငါးလိုပဲနော်ပေါင်းမြို့ပြုတ်ချပြီးကိုကျွတ်ဟာနေလာတယ်ပိုက်တော့မဆုံးဘူးကဲဆုံးတာသွားလာဖြစ်တဲ့အတွက်ဒီကနေ့ကဲကျွန်တော်တို့ရပတ်ဒီရွေးချယ်ပွဲကြီးမှာတော့ကိုရံကုန် FC ခိုင်းရွှေမြမာရဲ့ဒိုင်လော့ကမှာတော့3-3အပိုင်းလိုက်ပွဲမှာ
နံပါတ်1ဆိုတဲ့နေရာကိုရိုးရိုးချုံချုံနဲ့ရယူသွားခဲ့တာပြည်တော်မော်လမြိုင်ကတော့နံပါတ်1နေရာနေပြီးခုံစည်းပေးခဲ့ရပြီဗျာနော်ဒီနံပါတ်1နေရာကိုမော်လမြိုင်သိနေတဲ့မိမိတို့ရဲ့အိမ်ပွင့်မှာပြန်လည်ကရယူနိုင်မလားဆိုတာကတော့ကျွန်တော်နဲ့တူဆက်လက်ပြီးကြည့်ရှုရအောင်မှာဖြစ်ပါတယ်ဟုတ်ကဲ့ဝင်အောင်ကြည့်ရှုတဲ့တယောက်ချင်းနဲ့အထူးပဲကျေးဇူးတင်ပါတယ်ကဲကဲဒီကစားရဝါနာပါရင်ဒီကိုရရှိခဲ့ရင်ကျွန်တော်တို့ရဲ့စင်ပြီးတော့အေဂျင့်မှာဝင်တော့ကစားလို့ရပါတယ်နော်စင်ပြီးတော့အေဂျင့်ကညီမလေးတွေမမလေးရေကွင်းရတော့ရေလိုအေးလိုပန်းလိုလမ်းစဉ်မှာဖြစ်ပါတယ်မြေပြင်ညီမဆောင်နဲ့ကျိုးတူနေမှာပဲဖြစ်ပါတယ်ဗျအားလုံးပဲဘိုင်းနိုင်ပါဆက်လိုက်ပါ